ကင်တို့ကတော်တော်များများနှစ်တွေမှာလေဒီအတန်ဒီကိုမှာသူနာပြူကျေးစင်တီတောင်းပေါ့နော်ဒါလာကြတဲ့မိဘပြည်သူတွေမက်ဒီကယ်ကဘာလာလုတ်ပြီးတော့ဘာလို့ဦးဟောင်းကင်က1983-4 တည်းကရတပ်ပံကျေးစင်တီပါဒါဦးဟောင်းကင်ယူနီဖောင်းဝေးတော့တချို့ကြတော့လေရုပ်ရှင်ရဲ့ဝေဝေထားတဲ့ထင်ကြတယ်ဒါပေမဲ့ဦးဟောင်းကင်ကဒီကျေးစင်တီသူနာပြူတပ်ဖွဲ့မှာဒီနေ့တည်းထိအောင်ဘလူးဘောင်းနေဆိုပရိုက်ဒါလုတ်တွေလုတ်နေတယ်ဒီလိုနေ့တွေမှာပဲဖြစ်ဖြစ်တခြားတော့နေ့တွေမှာပဲဖြစ်ဖြစ်လိုအပ်လို့ရှိရင်ဝေါငါအများတန်းသွားပြီးတော့မှရိုက်တာလုပ်တွေလုပ်ပါတယ်ဒီလိုနေ့မျိုးကြတော့ဒါဝေါငါတို့မြန်မာတနင်္ဂနွေလို့သူကြုံဘွားကလွတ်မြောက်အောင်အသက်ကိုရင်းပြီးတော့စတေးခဲ့တဲ့အဘဘူကျော်ဆန်းနေတော့ကအစနေကောင်းဆောင်ကြီးတွေလာပြီးတော့မိဘပြည်သူတွေလာပြီးတော့ဂါရဝပြုကြတယ်တချို့ဆိုရင်လည်းဒီလူတွေများလဲအောင်တဲ့အတွက်မူးလဲတာတွေကနှစ်ဆက်နှစ်တိုင်းတော်တော်ကနေဆိုဆေးရုံတရားပေးခဲ့ရတာတွေလည်းရှိတယ်။ဒါကြောင့်မလို့ဒီမှာလာပြီးတော့အမေရိကန်ကားပါလုတ်တဲ့အနေနဲ့ရန်ကုန်တိုင်းဒေသကြီးသူနာပြူတပ်ဖွဲ့ရဲ့တာဝန်ပေးချက်အရဝန်ခံတီကိုရောက်ရှိနေတာပါ။ဟိုကြောင့်ဆန်းနေတော့ကအာဇာဒီဘောဆောင်ကြီးများအားအေးယူအေးဒီရန်လေထွက်သွားပေးကြပါရဲ့ဒီနေ့ကတော့ဘယ်လိုပြောမလဲနည်းနည်းလေးအေးစိတ်တည်ငြိမ်တယ်လို့ပြောရမှာပေါ့ယင်းနှစ်တွေကတည်းကလူနည်းနည်းလေးအခုချိန်မှာပေါ့နော်ဒါဟိုစောသလိုလည်းစောသေးလို့လည်းဖြစ်ချင်းဖြစ်ပါလိမ့်မယ်ဒါပေမဲ့အခုတော့မှဒါတော်တော်များများထိန်းပြီးတော့လုပ်ပေးတယ်ဒါပေမဲ့လာပြီးတော့ဂါရဝပြုကြတဲ့မိဘပြည်သူတွေကလည်းတကယ်စီကံတကြပေါ့နော်သူတို့တန်းစီတယ်သူတို့ကိုယ့်အလှည့်ရောက်မှကိုယ်တက်ပြီးတော့မှဂါရဝပြုကြတယ်ဆိုတော့ဘယ်လိုပဲပြောပြောအချိန်ကြီးကောင်းပါတယ်အဲ့ဒါတော့ဘယ်လိုပြောမလဲဆိုတော့ဒါကဒီလိုနေ့မျိုးဟာဘုံငယ်ကုနာပြောတဲ့ထမပါတော့ပါပြီမြန်မာနိုင်ငံလုံးလွတ်လပ်ရေးရအောင်ဒီလိုမြန်မာနိုင်ငံသူနိုင်ငံသားတွေလွတ်လွတ်လပ်လပ်ကိုယ်အချုပ်ချာအာဏာနဲ့နေလို့ရအောင်အသက်ကိုပေးပြီးတော့မှအသက်ကိုစည်ရေးသွားတဲ့ဘဝဘုရားအောင်ဆန်းနေအာဇာနည်ခေါင်းဆောင်ကြီးအားလုံးပေါင်း6ယောက်ကြာဆုံးခဲ့တဲ့ဒီနေ့တနေ့ကိုမြန်မာနိုင်ငံလုံးကမမေ့အောင်မေ့လဲမမေ့တိုက်ဘူးဘာကြောင့်လဲဆိုတာကတော့ဒါအားလုံးလည်းသိပြီးဖြစ်ပါတယ်ဘာလို့ယူပေးခဲ့တယ်လွတ်လပ်ရေးကြောင့်မြန်မာနိုင်ငံလူနိုင်ငံသားတွေလို့လို့လည်းနေကြဒါကြောင့်မလို့ဒီလိုနေမျိုးမှာဘယ်လိုပြောမလဲဆိုတော့ဥက္ကဋ္ဌမမီလိုက်ပေမဲ့မီလိုက်တယ်လို့မျိုးစိတ်ထဲမှာတကယ်ကိုခံစားရပါတယ်ကျေးဇူးပါကျေးဇူးလာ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 